ဒီလမ်းကြီးပေါက်သွားမှကြောက်ဖြူအနေဆင်းပြီးအိန္ဒိယသမုဒ္ဒရာအတွင်းတော့တရုတ်စစ်အင်အားတိမ့်တန်းနဲ့ချီပြီးချက်ချင်းပို့နိုင်လောက်တဲ့အခြေအနေမျိုးကိုတရုတ်ကဖန်တီးတာဒါကြောင့်ဗိုလ်မယောင်နိုင်တို့ကိုတင်လိုက်ပြီးတော့မြန်မာနိုင်ငံမှာတရုတ်ပြင်ရမယ်အခြေခံဥပဒေတကြောင်မဲ့ရှိတယ်လားအဲ့တကြောင်တရုတ်ပြင်မယ်ဗိုလ်မယောင်နိုင်တို့လည်းပြင်မယ်ဒီအခြေခံဥပဒေကိုနော်အဲ့ဒီအခြေခံဥပဒေကဘာလဲဆိုတော့မြန်မာနိုင်ငံမှာအခြားနိုင်ငံတကာတက်များတက်ဆွဲခွင့်အခြေချခွင့်မရှိဘူးလို့ပြဋ္ဌာန်းထားတဲ့အခြေခံဥပဒေအပိုက်ကိုပြင်လိုက်အာကျွန်တော်ခင်ဗျားတို့ဟောကိန်းထုတ်လိုက်စီးပွားရေးကုန်သွယ်ရေးစစ်ရေးနယ်ချဲ့မယ်ဆိုတဲ့အချိန်ကြမှာအိန္ဒိယသမုဒ္ဒရာမှာတရုတ်နဲ့အမေရိကန်အင်အားစုထိတ်လိုက်တွေ့ကြတယ်အခုတော့မတွေ့ဘူးအာကျွန်တော်ပြောရုံကျွန်တော်စဉ်းစားတယ်အန်ယူဂျီဆိုတဲ့ဝိယုံကိုခွာလိုက်ရင်အဲ့ဒီအောက်မှာဝိယုံတရုံရှိနေတယ်အဲ့ဒီဝိယုံကအရှိအလေပိုင်းကဝိယုံကဒါခင်ဗျားတို့ကျွန်တော်ပွင့်လင်းပြောတာနော်ခင်ဗျားတို့ဒါတိဖို့ပြောတာအန်ဒီရဲ့တိတ်ကြီးတယ်တို့အကျိုးစီးပွားအတွက်တို့ဒီမှာမျိုးဖို့ဆို့ဖို့နော်အဲ့ကောင်လေးပြန်လဲမလာဘူးစိတ်ချအထုတ်ပိုက်ပြီခင်ဗျားတို့စီမလာဘူးဆိုတော့ကျွန်တော်ပေးခြင်းနဲ့ message ကရိုးရိုးရှင်းရှင်းလေးပဲစီးလုံးညီညာအောင်ချောင်းဖြာနော်မူလာတန်းကလေးကိုယ်တိုင်တိတယ်ဗျာဒါပဲဆိုတော့တော်လိုင်းကြီးတက်ဖွဲ့တယ်အခုအညာဒီသားကိုဘသူဆဲမယ်ဟိုလူဆဲမယ်ဟာအန်ယူဂျီအောက်မှာမနေဘာဖြစ်မယ်နော်ခင်ဗျားတို့အဲ့ဒါဘေးဖယ်လိုက်ဘေးဖယ်လိုက်နော်နောက်တစ်ခါတပြိုင်တည်းအလုပ်လုပ်ရအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့တော်လန်ရေးတက်တွေအနေနဲ့ကိုလူတူလူခွဲခြားခြင်းမရှိပဲအကျန်းဖက်စစ်အုပ်စုကိုညင်ညွတ်ညွတ်နဲ့ဝိုင်းဝန်းတိုက်ခိုက်ဖို့အချိန်တန်ပြီလို့ကိုရှယ်လေးကအကြံပြုလိုက်ပြီးတရုတ်နဲ့မင်းအောင်လိုင်းကြားကအပေးယူကိစ္စကိုပါဖော်ထုတ်လိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်စစ်ကောင်စီကြီးကဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုတရုတ်နိုင်ငံကဖိတ်လို့မဲခေါင်မြဝန်းညီလာခံတွေတက်ဖို့တရုတ်နိုင်ငံကုမင်းမျိုးကိုမကြမီရဲ့ပိုင်းမှာတွားရောက်ဖို့ရှိနေပါတယ်အာဏာသိမ်းခဲ့တဲ့2020ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်သွားမဲ့စစ်အာဏာသိမ်းကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့တရုတ်ပြည်ခီးစဉ်ကတရုတ်မြန်မာနယ်စပ်မှာစစ်ကောင်စီတပ်နဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကာကွယ်ရေးပူးပေါင်းတပ်တွေနဲ့တိုက်ပွဲတွေပြင်းထန်လာနေချိန်စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့ပြပခီးစဉ်ပေါ်လာတာပါဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်သွားမဲ့တရုတ်ပြည်ခီးစဉ်ဟာတရုတ်နိုင်ငံကဖိတ်လို့ကုမင်းမျိုးကိုသွားမှာဖြစ်ပြီးတရုတ်အစိုးရတာဝန်ရှိသူတွေနဲ့တွေ့ဆုံဖို့လည်းရှိနေပါတယ်တရုတ်မြန်မာနိုင်ငံချစ်ကြည်ရေးစီးပွားရေးနဲ့ကဏ္ဍပေါင်းစုံပူးပေါင်းဆောင်ရွက်မှုပုံမိုတိုးတက်ခိုင်မာအောင်ဆွေးနွေးဆောင်ရွက်မယ်လို့ဒီနေ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ယခုလိုတရုတ်နိုင်ငံဘက်ကမင်းအောင်လှိုင်အုပ်စုကိုပွဲထုတ်လိုက်ခြင်းနဲ့ပတ်သက်ပြီးကိုရှယ်လေးကအကြောင်းစုံတုံးသက်ပြသွားသည်မို့အဆုံးထိနားဆင်ဝေဖန်တုံးသက်ပေးသွားကြပါအောင်ခင်ဗျာချက်သုံးချက်ကိုကျွန်တော်ပြောမယ်အဲပထမတစ်ချက်ကတရုတ်ရဲ့မြန်မာနိုင်ငံပေါ်အနာဂတ်အကြံစီကဘာလဲတိတိကျကျကျွန်တော်စနစ်ကျပြောမယ်မြေပုံရှိရင်တော့ပိုကောင်းတယ်နော်အာဒါတစ်ချက်နောက်နှစ်ချက်ကအမေရိကန်နဲ့တရုတ်ဘယ်မှာထိတိုက်တွေ့နိုင်တယ်လဲဒါနှစ်ချက်အဲသုံးချက်ကယနေ့မြန်မာတော်လှန်ရေးအဖွဲ့တွေအရေးအကြီးဆုံးဘာတွေလုပ်တင်တယ်လဲပေါ့ဒီ၃ချက်ကိုကျွန်တော်ပြောချင်တယ်အေးကျွန်တော်ပြောမယ့်အထဲထဲမှာကျွန်တော်ဘယ်သူကမှဟိုဘိုင်နေနဲ့စော်ကားပြီးပြောမှာတော့မဟုတ်ဘူးဒါပေမဲ့အဖွဲ့စည်းနာမည်တွေပါလာရင်တော့ခုနတက္ကရာဒိဋ္ဌိနိုင်ငံရေးသမားတွေအတိအချာရှောင်ရှားနားထောင်ပါမကြိုက်ရင်အဲ့ဒီနေရာပိတ်လိုက်ပါเนาะကျွန်တော်ကတော့ပွင့်ပွင့်လင်းလင်းပဲပြောတတ်တာမို့လို့ပြောမှာဖြစ်ပါတယ်ဒါဆိုရင်ဗမာနိုင်ငံမှာဒီကျွန်တော်တို့ဝိပဿနာတရား၄ပါးကဘာတွေလဲဆိုတော့လက်ရှိဖြစ်နေတဲ့အခြေအနေကကာလဝိပတ္တိလို့ခေါ်တယ်။ကာလဝိပတ္တိလို့လည်းပြောတယ်။ကာလဝိပတ္တိလို့လည်းပြောတယ်။ကဲဘလို့ပဲပြောပြော။အဲ့ဒီဥစ္စာမင်းဆိုမင်းညက်လူယုတ်မာတယ်။အုတ်ချုပ်ပြီးအဲ့ဒီဒေတာအတိဒုက္ခရောက်နေရတဲ့ကာလကိုကာလဝိပတ္တိလို့ခေါ်တယ်။ဒါပိုရှင်းသွားအောင်နော်။ဟိုပမာနိုင်ငံမှာခေတ်ဆက်ဆက်ဖြတ်တန်းခဲ့ဘူးလေ။ဟောအာ COE ချိုးစေးဦးမီလို့ဒီစီယိုမီလုံတဲ့ခေတ်တွေလဲစဘာတောင်လို့ပုံဒါတွေလဲဖြတ်တန်းခဲ့ကြပြီးပြီကျွန်တော်တို့เนาะအခုအဲ့ဒီလိုဖြတ်တန်းခဲ့ကြတယ်ကျွန်တော်တို့နိုင်ငံမှာမင်းပေါင်းမြောက်များစွာလဲကြုံတွေ့ခဲ့ပြီးပြီအုတ်ချုပ်ရေးစနစ်တွေကိုလဲအမျိုးမျိုးတွေ့ခဲ့ပြီးပြီဒါပေမဲ့အဲ့ဒီဒဲဒဲမှာမှအဆိုးဆုံးအခြေအနေလက်ရှိနောက်တီးထက်ဆိုးဖို့ရှိသေးတယ်အဲ့ဒီအဆိုးဆုံးအခြေအနေမှာအုတ်ချုပ်တဲ့လူရုပ်မှာအရေးချင်းမပြေဝသူဉာဏ်ပညာမဲ့သူတိလမရှိသူရုပ်မာသူအရေးချင်းမရှိသူဉာဏ်ပညာမဲ့သူတိလမရှိသူအဲဒီအင်္ဂါ၄ပါး ਨੇ အုတ်ချုပ်တဲ့ခေတ်ကိုကာလဝိပတ္တိလို့ခေါ်တယ်အခုအဲ့ဒီခေတ်တွေရောက်နေပါလေဗျာကာလဝိပတ္တိတွေရောက်ဒါဆိုရင်အဲ့ဒီလူတွေရဲ့နောက်မှာအုတ်ချုပ်လိုက်တဲ့အခြေအနေမှာဘာတွေဆက်ဖြစ်လာလဲဆိုတာ
ထပ်ပြောမယ်အဲ့ဒီလိုအရေးချင်းမရှိဘူးတိလာမရှိဘူးဉာဏ်ပညာမရှိဘူးတိတယ်မလားဆိုတော့အဲ့လိုအုပ်ချုပ်လိုက်တဲ့လူရဲ့နောက်မှာဆက်ဖြစ်လာဂတိဝိပတ္တိလို့ခေါ်တယ်လူတွေဟာဂတိမတည်ကြတော့လူတွေဟာအဖေကိုအဖေမှန်သားကိုသားမှန်သမီးကိုသမီးမှန်တငယ်ချင်းကိုတငယ်ချင်းမှန်မိတ်ဆွေကိုမိတ်ဆွေမှန်เนาะဘာသာရေးဆရာကျွန်တော်ဒါဗုဒ္ဓဘာသာခရစ်ယာန်ဘာသာအစ္စလာမ်ဘာသာအကုန်လုံးကျွန်တော်ဘာသာရေးဆရာဆိုလဲဘာသာရေးဆရာမှန်မသိတော့เนาะဆရာကိုဆရာမှန်မသိတော့အဲ့ဒါကိုဂတိဝိပတ္တိလို့ခေါ်တယ်ဂတိဆိုတာလိုက်နာနာခံအယုအသေးလက်ကင်ကျင့်ထုံးရမယ်ရှေ့ထုံးခန်းစင်လာဒီလဲမပြတ်ပဲနဲ့လက်ရှိအခြေအနေနဲ့လဲကိုက်ညီအောင်ဆောင်ရွက်နေထိုင်မှုကိုဂတိလို့ခေါ်တယ်เนาะဆိုတော့အဲ့ဒီဂတိဝိပတ္တိထဲကိုရောက်သွားတယ်ခုနလူရုပ်မှာမင်းစုမင်းညက်ခုနအင်္ဂါ၄ပါးနဲ့ကောင်းနေအုပ်ချုပ်လိုက်တဲ့အချိန်မှာအဲ့တော့ကာလဝိပတ္တိယာနေပြီးတော့ဂတိဝိပတ္တိကိုရောက်သွားလူတွေဟာအမီးကျက်မကျက်စိမ့်စိမ့်ကျက်ကျက်အကုန်စားတယ်ဖြစ်လာမအီယူသားလိမ့်နေเนาะမအီရလဲသားသမီးတွေကိုမွေးပြီးသားကလေးတွေအောင်လမ်းပြီးလွှတ်ပြစ်တဲ့အချိန်ကြီးရောက်လာတယ်အဲ့ဒါဂတိဝိပတ္တိပြအရန်ကြောက်ဖို့ကောင်းတဲ့အချိန်ကြီးပြီးတဲ့အခါကျတော့ကိုယ်လူမျိုးအချင်းချင်းကိုယ်နိုင်ငံသူနိုင်ငံသားအချင်းချင်းကိုယ်ဒေသအချင်းချင်းအဲ့ဒါဒီကိုနဲ့ဘာသာတူချင်းအဲ့ဒါဒီကိုလည်းချစ်ခင်ရမယ်ရိုင်းပင်ရမယ်လက်တွဲရမယ်မတိတဲ့အပြင်အကိုနဲ့မတူတဲ့သူတွေကိုလည်းစီလုံးဆောင်ရွက်ရမယ်စီယုံရမယ်เนาะမေတ္တာတရားပေးပြီးပေါင်းတင်ဆက်ဆံရမှာလည်းမတိတော့တာဒီအားဒါဟာဂတိဝိပတ္တိလို့ခေါ်တယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒီလိုဖြစ်လိုက်နောက်ဆက်တွဲဘာဆက်ဖြစ်တယ်လဲဥပတိဝိပတ္တိတဲ့အဲ့လိုဖြစ်လာတော့လူတွေဟာပူပင်တော့ကမှုတွေကြောင်းကြမှုတွေစိတ်ပိုင်းဆိုင်ရာခံစားမှုတွေเนาะအများကြီးခံစားလာရတဲ့အခါကျတော့လူရုပ်မပေါက်တော့ဥပတိဝိပတ္တိဆိုတာရုပ်ဆင်းအင်္ဂါတွေပြက်လာတယ်တဲ့စိတ်ပိုင်းဆိုင်ရာပြီးရင်အစားအသောက်เนาะမှန်မှန်ကန်ကန်ဂတိတရားနဲ့ရောင်းချတာမျိုးမဟုတ်ဘူးတလားဟိုကံမကယ်ဒီဓာတုဆေးဝါးတွေအမျိုးမျိုးထည့်ပြီးရောင်းချလာတဲ့အတွက်လူတွေဟာယောဂဗျာနဲ့မတိရတော့မဲ့မတိရသေးတဲ့အချိန်မှာတေးကုန်ကြတယ်မခံစားရမဲ့ဝေဒနာတွေခံစားလာကြရတာအဲ့လိုခံစားလာရပြီးရုပ်ဆင်းအင်္ဂါတွေပြည့်ရွှင်းလာတာပြီးတော့တင့်တင့်လျှောက်ပတ်စွာနေထိုင်ခွင့်မရသလိုတင့်တင့်လျှောက်ပတ်စွာဝတ်ဆင်ခွင့်ခိုလုံခွင့်တွေမရတော့တဲ့အတွက်လူတွေကမဲတလဲထလာကြတယ်เนาะကျန်တာမပြောနဲ့အဲ့ဒီအုတ်ချုပ်ထားတဲ့ဟိုကျွန်တော်လူပုတ်ကိုမပြောအခုအုတ်ချုပ်သူလူတန်းစားအားလုံးရဲ့သားသမီးတွေရောသူတို့ရဲ့ပုံစံတွေရောတွက်ကြည့်လိုက်အလုံးဥပတိဝိပတ္တိတွေကိုရောက်လူနဲ့တူတဲ့ရှင်းရှင်းလင်းလင်းကြည်ကြည်လင်းလင်းပေါ့ဗျာ sorry အဲ့ဒီလိုရုပ်မျိုးအင်္ဂါမျိုးဆိုလိုချင်တာကြည်လင်တန့်ရှင်ပြီးကြည်ညိုစရာကောင်းတဲ့ရုပ်ဆဲအင်္ဂါမျိုးကိုမရှိတာဒါကူကျွန်တော်ပြောတာဟိုကျွန်တော်ဒေါအောင်ဆန်းစုကြည်နဲ့နှိုင်းရှင်ပြီးတော့လည်းမပြောဘူးလက်ရှိနော်တတိုင်းပြည်လုံးမြင်နေရတဲ့ရုပ်ဆဲအင်္ဂါတွေကမဲမဲညင်ညင်မွဲမွဲပေါက်ပေါက်နဲ့ရှင်းရှင်းပြောအာပေတူးရုပ်လို့ခေါ်တာပေါ့ဗျာဒါလမ်းပေးစကားဆိုတော့အာပီတူးယုတ်ဒီဖြစ်အုတ်ချုပ်တဲ့ကောင်ခင်ဗျာကြက်ခိုင်ရခင်ယူသွားကြည့်လိုက်ဘလို့မကိုဟိုဘလို့ပြောမလဲအဒီလူယုတ်ဆင်းအင်္ကာနဲ့ညီလောက်အောင်မရှိဘူးဘူမင်းအောင်လိုင်းတို့ကြည့်လိုက်နော်အဲ့ဒီမှာအုတ်ချုပ်နေတဲ့ဘူတွေကိုကြည့်လိုက်ဘူချုပ်တွေကိုကြည့်ဖမ်းမိလိုက်ရင်တခါလေးဟာဆုပ်ပြတ်တာကပတ်တော်မရှိဘူးဗျာဖက်နှက်ကျိုးကပတ်ပြန်လုပ်ပြီးခြိထားတာမျိုးနော်အဲ့အဖမ်းခံရတဲ့အရာရှိတွေဆိုကျွန်တော်နဲ့အင်တာဗျူးတွေရတယ်ကျွန်တော်မေးမြန်းခွင့်တွေရတယ်နော်သူတို့ရဲ့အတက်လုံးကြုံကြီးနော်ဂျနီဗာကွန်ဗင်းရှင်းကိုလိုက်နာဖို့အတွက်ဒီဖမ်းဆီးထားတဲ့တပ်ဖွဲ့တွေနော်အဲ့ဒီတပ်ဖွဲ့တွေကိုကျွန်တော်တို့ကနေတိုက်တွန်းနေတာမျိုးတွေဒါမျိုးတွေကျွန်တော်လုပ်ပေးတယ်ဒါလူသားဆန်မှုပါဘာလို့ဖမ်းနိုင်တက်လို့လည်းမရပါဘူးနော်ဒါအလုံးသိအောင်ကျွန်တော်ပြောပြတာဆိုတော့ဟိုလက်နဲ့ချလာတယ်လက်နဲ့ချအဒီကောင်အတဖက်ကလက်နဲ့ချတဲ့ကောင်တွေကိုဒါသွေးကြောင်တဲ့ကောင်တွေကိုရင်းဖြစ်တဲ့ကောင်တွေပေါ့ဗျာဒါတဖက်ရဲ့လူသားဆန်မှုပြန်ပြလိုက်ပေါ့ဗျာဒါမျိုးကျွန်တော်တို့ကပြောတာပါနော်ကုတ်တော့ကွန်တက်တွေပေါ့ဒါတွေကိုလေးစားလိုက်နာဖို့ကျွန်တော်တို့အင်တာဗျူးတွေရတယ်ရဲဘော်တွေနဲ့ရတယ်အကြက်တွေအရာခံတွေနဲ့လည်းရတယ်အစစ်ဘက်ဆိုင်ရာအရာရှိအထူးသဖြင့်ပြောရရင်တော့တက်မှမှုအဆင့်လောက်ဒီထိကိုကျွန်တော်စကားပြောခွင့်ရခဲ့တယ်ဆိုတော့သူနဲ့ပြောတဲ့အချိန်မှာသူရုပ်ဆင်းအင်္ဂါတွေပြက်ရွင်းနေတာတခါစုပ်ပြတ်တာနော်နော်လူရုပ်နဲ့ကိုမတူတော့နိုင်ငံတကာကတကိခန့်ခန့်ညာညာနဲ့ဟိုဘယ်လိုပြောမလဲစစ်အရာရှိရုပ်ပုံစံမျိုးမဟုတ်တော့ဘူးဗျာတွေ့ရတာဟိုစိတ်ဆင်းရဲစရာကြီးကိုတွေ့ရတာအဲ့လိုမျိုးတွေဖြစ်တာဗျာဆိုတော့အဲ့ဒါခုနကျွန်တော်ပြောတဲ့ဥပတိဝိပတ္တိတဲကိုရောက်သွားတာပထမဆုံးအုပ်ချုပ်လိုက်တဲ့ကာလမင်းစုမင်းညက်လူရုပ်မှာပညာမတတ်အကျင့်ဇာတိတမကောင်းတိလမရှိเนา
Elu lu, ocho like that chima, now set to a Pietuara, Genobiora. Eri, now set to a yaro, Kala whipped yet, now set to a mato, Kati whipped Luria, Kiri Matida, Jaro, Yamija, Misa Conja Gonza, Tidemala, Lingue Miago let him yari. He's a good letting yard, Dinichem nephew mo, Dinichu nephew way. Apinia, Maulu Namalu, no, two to a coat to a two da coda, no, Jena. นาเลยมาเลยไม่ชื่อหรอกเปียกระทั่งกูปฏิวิปฏิติเลยเปียนี่เลยเปียที่อุบลีวิปฏิติสุดอะกงลงชื่ออะไรชื่ออะไรเนาะกระตอกกูอ่ะชื่อนี่สุดอะโหเมทาเปียนี่โหงะเปียนี่ยาวหมูเปียประมาณเปียโหไทยงะเปียนี่ด้วยฮะกระแรงอินเตอร์เนชั่นแนลเปียประมาณเนาะงะเปียนี่เนี่ยงะปี้จ่อยาวหมูตัวอะไรเปียงะเปียนี่เนี่ยงะปี้จ่อยาวกูไม่อยากรู้โดนตัดทวนนี่เลยปูเซนเปียปองว่าที่ป่วยปีตัวเนาะสุยาเรือบาลูเนี่ยซะเอริไทยงะไทยจะกงยาวใครเนี่ย โอ้สบายกูลีมาไทยมีอ่ะงั้นพี่ยังไงงั้นพี่จะยาวนี่อะไรฮาร่าอยู่ประมาณยี่สิบห้าเลยอาซูเมียรู้อะไรแต่ซูยาจีขมิ้นรู้เปล่าไอ้ซูยาเมียมีตั้งมีเลียงั้นพี่ยังไงงั้นพี่จะจบว่ายาวนี่มาเปล่าป้าส่อตัวเดียวแต่เดียวรู้บ้างส่อชินิมิวส่งเนี่ยแฟนซีตัดพี่ไปด้วยเนาะจอดเอาไว้ยาวนี่อะไรเมียเดียวเลวอะไรล่ะเปล่าเฮ้ยเช่นเช่นเลยเว้ยแต่จะน้องพี่ละเนาะอุบลีวิปปิสุระเอ้ารู้ไอ้ยาวใครเนี่ยกองเงินเมีย
ตัวเราเนี่ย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 เราเนี่
တော့ထောက်ခံသူများအဲပြီးတော့မဘာသာအုပ်စုဒီဘက်ကလည်းတခါဘလို့ပြောမယ်အနီအုပ်စုအဲဟိုဘက်ကပြန်ပြောတဲ့စကားဆိုထမိန်ကျုံအဲဒီလိုမျိုးတွေပေါ့ဗျာဟိုတိတိချာချာဉာဏ်ပညာနဲ့ဆိုလိုချင်တာကဗျာ analysis လုပ်ပြီးတော့တရုတ်ခွဲပြီးတော့တကယ်ကိုဆန်းစစ်ပြီးတော့ယုံကြည်လက်ခံနားလည်နိုင်မဲ့အခြေအနေမျိုးတွေမရှိတော့ဘဲနဲ့ပယောဂဆိုတဲ့မဟုတ်မဟနော်စကားတွေအကြားတွေတည်င်းတွေအမြင့်တွေပေါ်မှာတာယာနေကြတယ်ဆိုတဲ့ဝိပတ္တိတရား၄ပါးကိုကျွန်တော်ပြောတာကာလဝိပတ္တိကျွန်တော်ပြောသွားတယ်ဂတိဝိပတ္တိပြီးတဲ့အခါကျတော့ဥပတိပြီးတဲ့အခါကျတော့ပယောဂအဲ့ဒါတွေဖြစ်နေကြတယ်ဟာ तू ကလည်းသူ့ဘက်ဟိုကလည်းဟိုဘက်အဲ့လိုတွေဖြစ်နေကြတယ်ဒါဆိုရင်ဟာမင်းကဘာဖြစ်လို့မှန်တဲ့ဘက်ကမထောက်ခံတာလဲကျွန်တော်တို့ကရိုးရိုးရှင်းရှင်းလေးပဲနိုင်ငံရေးဆိုတာလှန်ပြားပစင်းတာပဲဘလောက်မှန်မှန်ဘလောက်မှမှနော်ရက်စမ်းပါချီချော်တာနဲ့လှန်ပြားပေါ်မှာနားနေတယ်ပစင်းလို့ပိုက်ပေါက်တတ်တယ်နော်အဲ့ဒီဝိပတိတရား၄ပါးထွန်းကားသွားတယ်ဒါကိုကျွန်တော်ပြောတာဆိုတော့ကျွန်တော်တို့ကတော့ကျွန်တော်အနေနဲ့ကတော့အရင်ကျွန်တော်သတင်းကြေညာလေးကျွန်တော်တက်တက်ပဲပြောတယ်ကျွန်တော်တက်တက်ပဲပြောတယ်ခင်ဗျားတို့မကြိုက်လို့ငါတို့ဘက်မပါလို့ဟိုဘက်မပါလို့ဒီဘက်မပါလို့ဆိုတာကနားထောင်သူရဲ့ခံစားချက်ပဲဖြစ်တယ်ဒါပေမဲ့တင်ပြတာရုပ်တန်ကြီးဗျနော်ရုပ်တန်ကြီးဆိုတော့အခုလည်းရှိလာပါလိမ့်မယ်ကျွန်တော်တို့ရုပ်တန်တင်နေဆိုတာအခြေအနေတစ်ခုမှချုပ်ကင်ပြီးတော့တုတ်ပြီးတင်နေကျွန်တော်တို့ဒီလိုရုပ်တန်မျိုးတွေတကယ်ကို analyzed documented ဖြစ်တဲ့ accuracy ဖြစ်တဲ့ရုပ်တန်တွေကိုပြဆိုတော့ပေးခြင်းတဲ့ message ကအကုန်လုံးထောက်ခံနေကြတာပဲသူ့ဘက်ကိုပဲဒါပေမဲ့တိုင်းပြည်မှာကကိုယ်ခဲမှာတွက်ခေါက်ကြည့်လိုက်ပါကျွန်တော်ပြောတဲ့စကားကိုပြန်နားထောင်ကိုယ်ခဲမှာပြန်ဖတ်ကြည့်ဟာဟုတ်ရဲ့လားเนาะဂျင်းထဲ့နေလားတွေ့လိမ့်မယ်ဒါဖရားဟောတွေဗျเนาะဒါကျွန်တော်အမှန်တိုင်းပဲပြောတယ်ကျန်တဲ့ဘာသာကြီးလဲဟာအရန်ကြီးမြတ်ပါတယ်ဆိုတဲ့ဗုဒ္ဓဟောခဲ့တာမှန်ရဲ့လားဆိုတော့သူကဆန်းစစ်လိလာတင်တယ်ဗျာကျွန်တော်ဒီလိုတော့တိုက်တော့တယ်เนาะဒီအစ္စလမ်ဆရာတွေရောခရစ်ယာန်ဆရာတွေရောเนาะဒါကျွန်တော်အမှန်တိုင်းပဲပြောခင်ဗျားတို့ရဲ့တမန်ကျမ်းစာတို့ကုရန်တို့မှာလဲအဲ့လိုမင်းစိုးမင်းညစ်တွေเนาะတိလမရှိတိတ်ခါမရှိတဲ့ပညာမရှိတဲ့เนาะစေတနာမရှိတဲ့တစားကန်းนี่မေတ္တာရုပ်တိုင်းပြည်တခုကိုအုပ်ချုပ်ရင်ဘယ်လိုဖြစ်တယ်ဆိုတာရေးထားတဲ့အပိုက်တွေရှိမယ်ဗျအဲ့ဒီ ulah ကိုတော့ကျွန်တော်တိတိလောက်တိတယ်မရွတ်ပြတော့ဘူးဆိုတော့ဒီပေါ်မှာကျွန်တော်အငင်းမပွားချင်တော့ဘူးဒါကိုကျွန်တော်ဆိုလိုတာဟုတ်ပြီလားဆိုတော့အခုတရုတ်မြန်မာပြည်ကိုဗာကြံစီတလဲဆိုတာစာအုပ်ရှင်ရေးထားလိုက်เนาะဒါကျွန်တော်အမှန်ပြောပြတာဗာလဲဆိုတော့တရုတ်ရဲ့တပတ်လမ်းက2030မှာစမှာတရုတ်ကဒေါ်အောင်ဆန်းစုကြည်မဲနိုင်သွားလဲတရုတ်စီမံကိန်းကမပြတ်ဘူး။ဒေါ်အောင်ဆန်းစုကြည်နဲ့တောင်တရုတ်တောင်မှဟိုတော်တော်များများစာချုပ်တွေချုပ်တာဒါ NLD အဖွဲ့ဝင်တွေသိပါတယ်။နော်။ဒေါ်အောင်ဆန်းစုကြည်နဲ့ချုပ်ထားတဲ့စာချုပ်ပေါင်းနောက်ဆုံး30နဲ့တခုတော့ပြန်ခဲ့သေးတယ်။ဒါကျွန်တော်တို့အမှန်တိုင်းပဲပြောတာ
เนาะญาติโยมเสียแล้วไม่ใช่หรอกสอดองซันสุจีก็เอาลูกไก่นี่ย่าบ่เนาะอควยแลนี่ย่าล่ะบ่เอ๊ะตะลุยีเว่เจ็ดชื่อมาบ่เปียเอ๊ะติยุกกะดองซันสุจีโหไม่จีแน่แต่เฉ็ดกะช่องด้านหน้ารูขอพี่รอดีเจ้าผู้จีเนี่ยกันยีเนี่ยเสกันสาจุติหลูแล้วบรองจีนี่ตองเนี่ยดีสาจุติหลูพี่รอวะเซ็งดอกกูเสร็จแล้วชุบสู่มั้ยสาจุติกูซั้นเสร็จไข่น่ะลูตู้ปู่ช่อลุกไข่น่ะดาญูนี่จ้ะรอติยุกกะอะยังเต้ปอกดิ ဒါမျိုးတွေကြတော့တရုတ်ကအရန်အသေးပေါက်တယ်ဘာဖြစ်လို့လက်ဝကြီးအုပ်ထားပြီးပြီကွာအဲ့ဒီတည်းကမြို့တမုံတဲတမုံလက်ဘွားအောက်ကထွက်မသွားခြင်းဘူးတရုတ်ကအဲ့ဒီတဘောပဲဆိုတော့ဒါကျွန်တော်အမှန်ပြောတာဆိုတော့တရုတ်ကနှစ်ထောင်နဲ့30မှာဒီတပတ်လန်းကိုစဖို့အတွက်ပရောဂျက်နှစ်ခုကျန်နေတယ်အဲ့ဒီပရောဂျက်နှစ်ခုကိုအခုရှိတဲ့စစ်ကောင်းဆောင်ကိုကြားကန်ပေးပြီးသူကပြောရမယ်ဒါဆိုရင်အဲ့
ปมารีเลยจ้องเพี้ยตัวไหนเนาะถ้าจะจะเนาะไอ้เปียวไหมปลาเลสหรอกูเหม็นเจ้าผิวยึดทาแลนเนี่ยการันโปรเจกต์เจนนี่ไอ้ดาวกูแต่ยุคกับที่โปรเจกต์กูไอ้กูผู้เหม็นออนไลน์ดูเนี่ยเราเว้ยเจนใหญ่ปีหรอผู้เหม็นออนไลน์ดูกูเว้ยจ้ากันปีหรอที่โปรเจกต์กูจีทาร์อันย่าเอาเข้าเทพพ่อแม่ลูกตัวสมเด็จจะใช่ที่โปรเจกต์ยี่ยี่เจ้าก็รอ อันนี้ที่เปลี่ยนเนี่ยขมิ้นรู้มาหนีบุ้งเสียงจีไรที่เบลเลนเนี่ยเล็กกว่าขมิ้นกบ้าอยู่ของหมดเองไรกบ้าลงอยู่เนาะถามอะไรเมียมาในเงาของหมดเองไรอาถามอะไรอาชาติอยู่ของหมดเองไรเต็มเขื่อนเล่นในช่องตุลุท่องไรเบลเลนก็จองที่อยู่เป็นเลยแล้วเวียกับพระกงตัวยี่ปั่นแลนเนี่ยยาเป็กกับอินเดียตะมุติยาการีปีโร่โฮอเมริกาที่กงตัวยี่ปั่นแลนสุโรเบลปั่นแลนเนี่ยยาปั่นแลนกบ้าอเลียอยู่พิจารณาเลย ปั่นแรงอะไรก็งูแรงปูแรงมาเข้าไปเนาะแต่ก็ว่าเลี้ยอยู่พิจารณาปูแรงมาสิมันไงสีแรงอะไรเบเป็นเนี่ยหน้าเป้าขมิ้นรู้ก็ว่าลงของหมดเต็มไปหรอแม่โมมาตัวจีแรงขมิ้นรู้มีอะไรจังที่อยู่เป็นเลยก็ว่าเลวยี่ปั่นแรงที่อินเดียตะมุติยาก็นี่ปีอ่ะอเมริกาที่เนาะที่ก็อะไรเลี้ยยี่ปั่นแรงแต่กงตัวยี่แรงยาวสี่ยี่แรงยาวออซาอาณาที่สองยี่แรงยาวอะไรมาทำเลยสรุปถ้าพี่แม่ที่อยู่ยี่พิจารณาก็ ต้องเดียวเป็นเลยจีกิจสาวกูมาพิเศษที่เป็นเนี่ยประมาณนั้นไงกูพิจารณ์แล้วจะอยู่ตัวลูกบุตรตัวอะไรเส้นสายกูเลยถ้าพี่แม่ตู้พิจารณาก็กูเนี่ยท้องต้องเสียมาเช็ดท่าแรงการแล้วที่เช่าจีเนี่ยไม่เอาใส่หนูเป็นเราไปแต่ปุ่นนี่เป็นเราไปเจ๊เนาะตัวเต็นจ้ากันพี่แม่ยังอเมริกันแค่กองดูรูปแบบเต่าอเมริกาได้ยินจะคู่ลู คอมมิวนิตี้โซเชียลิตี้เป็นเราไปตัวเลเจนเลยอเมริกันเต็มเนี่ยสุยาลีไปเต็มละอเมริกันเต็มเนี่ยสุยาเนี่ยเอริตีตากันตะบูเนี่ยเต่าอเมริกาได้ยี่สิบเพลย์ไรจ้ะเนี่ยงาเซ่ไม่ตัวเลยถ้าจะเนาะมาในยุโรปจะเนาะโอ้ยาเซียเลยไม่ใช่กูอเมริกาอีบีอ่ะเขาได้มาละเนาะกูเลี้ยงบียาลีไม่ใช่กูอเมริกาอีบีอ่ะเขาได้มากว่าจะมาละอเมริกาอีบีอ่ะเขาละไอชีกุยพาราสุดาอาร์เจนตินาไปทัวร์ละละเว้ ดีแค่เป็นอเมริกันภาษาเดียวกันอยู่ตัวเด็ดเฉยมาที่รู้เล่าแค่ตัวเดียวเลยที่ได้ในตัวบาร์เลยสุดอ่ะตัวก็ไต้หวันกูเต็มไปหรอมาไต้หวันกูตัวไปอยู่ไปหรอมาตอนเดียวเป็นเลยแล้วว่าจีเอาไปหรอตอนเดียวเป็นเลยแรงจังหรออินเดียตะมุติยาอากูส่วนใหญ่ที่เรื่องอะไรเรื่องอะไรมาพับเช่นเดียวกูเราไม่จีเอาทลายไปเลยเพราะส่อตอนเดียวเป็นเลยพี่เองอินเดียตะมุติยาเนี่ยตัวเวมีอินเดียตะมุติยา กันจีนั่งกันยาอาลงอุตรามุมาตัวลูกตัวเส้นด่านแต่ไม่เอาไปยาลามาพม่าพี่ยาลามพม่าพี่ยาเจ้าท่าแรงกาแรงเพราะส่ออากูพูดเองเรื่องเช่นเช่นเลยเนาะขมิ้นรู้ขมิ้นรู้ยูจูดีตัวจีรุยาเลยแต่เจ้าหน้ามันเนี่ยพูดเองพาร์ลูเลยเส้นนั้นพี่สิโยยามยาเนี่ยยามยาทรงยาวในเนี่ยนี่แหละพาร์ลูปูระเจ้าท่าเนี่ยปูระเลยกาเนี่ยปูระเลยลู่เตยตัวเราเขาบุลีเช่นเช่นเลยไหมที่แรงนี้เป้าตัวมา เจ้าผิวอันนี้เซมิอินเดียตะมุติยาตัวเนี้ยเดียวเสียงตั้งแต่ในชีวิตเช่นเช่นปูนัยเราเด็กอาชีพนี้มีอยู่เดียวกับแผ่นดินเราเจ้าผู้ไม่เอาไหนนู้นเต้นไล่ปีหรอเมียมาในงานมาเต้าเปียไม่เชี่ยงอุ่นเดียวเจ้าไม่เชี่ยงไอ้เจ้าเดียวเปียไหมผู้ไม่เอาไหนนู้นเลยเปียไหมที่เชี่ยงอุ่นเดียวเนาะไอ้เชี่ยงอุ่นเดียวบาเลสหรอเมียมาในงานมาอาชาในงานเด็กกัดเนี้ยแต่สวยกว่าอาชีพชาวกว่าไม่ใช่บุรุษพิจารณาเลยเชี่ยงอุ่นเดียวไปกูเป
ုံကြုံကြီး
အချိန်များလိုအပ်လာလေအဆိုပါနိုင်ငံဤတောင်းဆိုကမ်းလှမ်းချက်အရာလုံခြုံရေးပူးပေါင်းဆောင်ရွက်နိုင်သောအခြေခံအကြောင်းတရားများကဘာရှိရမည်ခဘာရှိရမည်ပြထားလိမ့်ကျွန်တော်တို့အားလုံးကအဲ့လောက်ထိကျွန်တော်ကပြောတာနော်မပြင်ရသေးဘူးနော်ပြင်လိမ့်မယ်အဲ့ဒါပြင်ဖို့အတွက်မရောက်နိုင်လို့သူကအာဏာရောက်လုပ်ပြရမယ်ဆိုဟိုကောင်နဲ့ရောင်းစားမှာပဲအခုရောင်းတော့ခင်ဗျဘလောက်ကိုကျွန်တော်ပြမယ်လေအာဏာယူလိုက်တဲ့အချိန်အာဏာသိမ်းလိုက်တယ်ပြောပြောထိမ်းလိုက်တယ်ပြောပြောအဲ့ဒီအချိန်ကနေရောင်းခဲ့တာမြေရှားတပ်တုတစ်ခုတည်းကိုဟာ 3.4 ဘီလီယံဒေါ်လာပြကျောက်စိမ်းနေရွှေတွေgas ดิမပါသေးဘူးတိုင်းပြမွဲနေစာအုပ်စီတန်းစီနေရတယ်โอเคเนาะစာအုပ်စီကိုအကြောင်းပြောရလဲခင်ဗျအကုန်လုံးပောက်ွဲကုန်မယ်เนาะအဲ့ဒါမင်းအောင်လှိုင်တမီးอ่ะကျွန်တော်เนี่ยပတ်သက်တဲ့ကုန်တယ်3ယောက်ပါနောက်ကုန်တယ်2ယောက်လည်းဆိုကုန်တယ်5ယောက်ကိုတယောက်ကိုတိန်း3000တွင်းခိုင်းတယ်ဘယ်ကုဘယ်သူမင်းအောင်လှိုင်တမီးอ่ะကန်ထွက်ချပစ်တယ်အနှွဲထားတာယာအနှွဲထားတာယာကလीမုတ်စိတ်တထောင်လောက်ရှိတဲ့ကောင်နေပြီးတော့မှရုံငန်းကြီးဖွင့်လာတာအဲ့ဒါမပါတာတွေပြောလိုက်အောင်မယ်เนาะဥွေရာတူတော့ဖုံးဆက်ပြီးပြောပြပြီကျုပ်ဒါအမှန်တိုင်းပြောတာဟမ်မဘာသာအနောယထတော်မှာချီနင်းသေးနေတဲ့တာယာဖြစ်တာမင်းတို့မျိုးချက်တာပါကြီးထိုင်ရိုက်ကိုကောင်းတယ်လို့ကျွန်တော်ပြောလိုက်တာတက်လားအဲ့ကလားနေနော်မင်းတို့ဗမာနိုင်ငံကြီးကိုထူထောင်ခဲ့တဲ့အနောယထအခုတာယာဖြစ်နေအသဘောပေါက်လိုက်တိတ်မပြောချင်နော်ဟိုဟိုဆဲဆူပြောလည်းမပြောချင်တော့ဝါသွားပြီမရှိတာဒါမရှိဘူးဆိုတော့ဒါပေးချင်တာတိတ်တုံးတွန်းခိုင်းနေဟိုကကြည့်လိုက်တော့အကုန်လုံးမုတ်စိတ်တောင်လောက်နေမတွင်းရဲတော့ဘလူလဲဆိုတော့မင်းအောင်လိုက်တမီစီကဖရန်ချိုင်းယူထားတာဟာဟာရကုန်တယ်နေပြီးတော့ရောက်ပြီးတော့မှဟာကြောက်လန့်ပက်လက်လန့်ပြန်ပြေးလာတာဒါဖြစ်ရမှန်တော့မကြသေးခင်ကဖြစ်သွားတာခင်ဗျားတို့ကျွန်တော်ပြောပြကြောက်အမှန်တိုင်းပဲပြောတာဆိုတော့ခင်ဗျားတရုတ်ကိစ္စကိုပြန်ဆက်ရင်တရုတ်ကထိုင်ဝမ်ကိုရောက်ယူရမယ်ဘာလို့သူဒီတောက်သူအပိုင်ယူပြီးမှကြံ့တာကိုသူဆက်လုပ်ဖို့အတွက်ဗမာကလည်းသူအဲ့လိုတင်ထားမယ်သူလုတ်ချင်တဲ့စီမံကိန်းကိုလည်းသူလုတ်မယ်အခြေခံဥပဒေကိုလည်းသူပြင်မယ်ဘာလို့မင်းအောင်လိုက်စစ်တပ်တစ်ခုတည်းနဲ့ဗမာနိုင်ငံကြီးကိုလုံခြုံရေးပေးလို့မရတော့ဘူးဆိုတော့တရုတ်ကတိ။လာအိုလည်းတရုတ်ဒီတိုင်းလုပ်လိုက်တာပဲ။ကမ္ဘောဒီးယားလည်းတရုတ်လက်တည်ကြီးပဲ။ Okay ဆိုတော့ဗမာလည်းဒီတိုင်းဖြစ်ရမယ်။ဆိုတော့တရုတ်ကအဲ့လိုသွားဗမာပို့အရေးပါတယ်။ဘာကြောင့်ပို့အရေးပါဆိုတော့အိန္ဒိယသမုဒ္ဒရာတွေကိုဝင်ဖို့အတွက်အတူဆုံးလဲအမြန်ဆုံးခရီးအကြီးမားဆုံးအင်အားစစ်ရေးကုန်သွယ်ရေးနော်ဒါဒါဒီလမ်းပဲရှိတယ်။ဒါကြောင့်ကိုမေအောင်လိုင်းတို့ကတော့အာနာအတွက်ဆက်လက်ခံမယ်ပြင်စရာရှိတာလည်းပြင်မယ်တတ်စရာရှိတာလည်းဆက်တတ်မယ်ပြီးရင်တရုတ်နဲ့ပေါင်းပြီးတော့တတ်မယ်အဲဒါကျွန်တော်အမှန်တိုင်းပြောတာအဲဒါ2030မတိုင်ခင်မှာတရုတ်ဒါကိုပြီးအောင်လုပ်မယ်ဒါကြောင့်ရွေးကောက်ပွဲရတဲ့နည်းနဲ့လုပ်မယ် Okay ရေတလောက်ကြီးနေတယ်တကောင်ချင်းကောက်ရေကြီးတာကိုမကူဘူးတကောင်ချင်းအရင်ကောက်အခုတနိုင်ငံလုံးမှာ23ရာခိုင်နှုန်းပဲတကောင်ချင်းကောက်လို့ရဒီကောင်နေထုတ်မပြောဘူးတကောင်ချင်းကောက်တာဘယ်တော့ပြီးမလဲဆိုတော့ပြီးချင်တဲ့ချိန်ပြီးမယ်တဲ့အတူတူပဲ2008အခြေခံဥပဒေတို့နာကိဖြစ်နေတဲ့အချိန်မှာ referendum ခေါ်ပြီးကြားထားတယ်မှလားအခုရေကြီးနေတဲ့အချိန်မှာတကောင်စင်းကောက်တယ်အတူတူပဲကာလလေးပဲလွှဲတယ်ဖြစ်စဉ်ဖြစ်ရက်လေးတွေကမတိမ်မယိမ်လေးတွေအကုန်တူးနေတယ်ဒါတွေကိုကဲ2025မှာရွေးကောက်ပွဲလုပ်မယ်ဆိုတတိုင်းပြည်လုံးငလျင်လှုပ်ပြီးပြိုကျနေလေအဲ68ရာခိုင်နှုန်းနဲ့သူတို့နိုင်တယ်လို့ဥမယ်အရေးကြီးတာကအာဏာလက်မလွတ်သွားဘူးနဲ့သူတို့ကိုကြားကန်ထားပြီးတရုတ်ပြည်ကိုအတင်းဆွဲပြီးတော့သူတို့ကဆက်အုပ်ချုပ်မယ်ဒါမျိုးကိုကျွန်တော်ပြောတာဒါကြောင့်ဒီယထာလန်ကာလန်အတွက်တစ်ချက်အိန္ဒိယသမုဒ္ဒရာတွေကိုတရုတ်ကအလုံးအရင်နဲ့ခင်ဗျားတို့ကြည့်လိုက်ပါယူကရိန်းရုရှားစစ်ပွဲကိုကြည့်လိုက်ပူရှင်းပါလေဘာဘလို့ပုံစံမျိုးနဲ့လက်နက်တွေပို့ကြလဲဆိုတော့ပူရှင်းနေဗျာလူနဲ့တည်သွားလက်နက်မရှိဘူးတော့ကားနဲ့ယထာနဲ့ပဲပို့ကြတာဒါဒါဒါပုံတွေပဲတင်းပေါ်နဲ့ပို့လို့ကမတိကြဘူးဟုတ်တယ်ခဏအပြစ်မြုပ်ခံနေရတာဆိုတော့အဲ့ဒါနဲ့သူကဗမာကနေဖြတ်ပြီးတော့ဒီအိန္ဒိယသမုဒ္ဒရာနိုင်ငံများဒီဈေးကွက်ရောနော်နိုင်ငံရေးအရာရောကျောင်းမဘူးတူလုံးမှာဗမာကတော့စိတ်ခံဗောဓရာလောက်ဖြစ်သွားမယ်ဗျာ။ဟုတ်လာသမျှတရုတ်တွေအကုန်တက်နင်းမယ်ဗျာ။ဒါပဲ။လောလောလလခင်ဗျာဘာလုပ်လဲများထင်လို့လဲ။ပြောရင်လေခင်ဗျားတို့ကျွန်တော်စိတ်ဆိုးမယ်ကျွန်တော်အမှန်ကြီးပြောတတ်တာ။နိုင်ငံသားကိုဟို PR တို့ဘာဘာဘာပတ်ပတ်စပုတ်တွေလည်းအများကြီးပဲတလို့စီမှာ။ဆိုတော့အခုသွားတယ်ဘာလဲ business နဲ့သွားတယ်။ PV နဲ့သွားတာဘာဘာလည်းမသိဘူး။ဟောဘလို့ပဲသွားသွား။ထိုင်းရောက်တော့ဘာလုပ်လဲ။တရုတ်ပြည်ကိုသွားဖို့အတွက်တရုတ်ခီးတွေနဲ့ယူဖို့အတွက်တရုတ်เนี่ยฉိတ်ท่าได้မြန်မာပြည်တွေရပဲเนาะပွဲစားအတိုင်းမှာစောက်တော့တရုတ်လေရင်အပြည့်တင်ပြီးသွားနေတာအခုအကျိန်ပေါင်းမနေတော့เนาะဘာလို့မင်းကလေးတွေလေအလောက်ကန်လည်းမရှိဘူးလေလှပကျင်တယ်လေပတ်စံလေးလိုကျင်တယ်လေဆိုတော့ဆုံးဘာလုပ်လိုက်လဲအကုန်လုံးတရုတ်မရသွားလို့နေကြတရားဝင်လူကုန်ကူးနေတဲ့ပုံစံဖြစ်နေတယ်အခုတရုတ်နိုင်ငံတဲကိုဝင်နေတာမြန်မာအမျိုးသမီးတစ်လောက်9000ဝန်းကျင်ရှိတယ်ဒါကျွန်တော်အမှန်တိုင်းပြောတာ
အရှမ်းကြီးမားတဲ့လူကုန်ကူမှုဒါကိုဒီဒီစစ်တပ်ကူတိုင်းသိโอเคဆိုတော့ဒါကျွန်တော်တရင်မှပြောပြဒါတရုတ်ကိစ္စဒါဆိုရင်တရုတ်နဲ့အမေရိကန်ဒုတိယကဘယ်နေရာမှာထိတ်တိုက်တွေ့မလဲထိတ်တိုက်နှင်းနေရာတွေ့နိုင်တယ်เนาะအခုဒီမိုကရက်တစ်နဲ့ဒီမိုကရက်နဲ့ရီပပ်ဘလစ်ကန်နဲ့ပြိုင်နေကြတယ်ထဲမှာဒီမိုကရက်နိုင်ရင်ထိုင်ဝမ်ကိုတရုတ်ရအောင်ယူလိုက်မယ်ရီပပ်ဘလစ်ကန်ထရန့်နိုင်ရင်တော့တရုတ်အဲ့လောက်ဆန္ဒစောလို့မရတော့เนาะ2029 30အထိတရုတ်ဆောက်ရတော့ဒါပေမဲ့ဒီမိုကရက်ပဲနိုင်နိုင်ရီပပ်ဘလစ်ကန်ပဲနိုင်နိုင်ဗမာနိုင်ငံကိုတော့တရုတ်ကနာပြောတဲ့စီမံကိန်းကိုလုပ်လို့ရအဲ့ဒီစီမံကိန်းပြီးလို့တရုတ်ကခုနလိုပေါ့ဗျာစီးပွားရေးကုန်သွယ်ရေးစစ်ရေးနယ်ချဲ့မယ်ဆိုတဲ့အချိန်ကျမှအိန္ဒိယသမုဒ္ဒရာမှာတရုတ်နဲ့အမေရိကန်အင်အားစုထိတ်တိုက်တွေ့ကြတယ်အခုတော့မတွေ့ဘူးအဲ့ကျွန်တော်ပြောရင်ထိုင်ဝမ်ကိုယူတဲ့နေ့တွေ့တယ်ဒီမိုကရက်နိုင်ရင်တပြတ်ကဘာစစ်ဖြစ်နိုင်တယ်ကျွန်တော်အပြတ်ပြောတယ်ထရန့်နိုင်ရင်ဒလေးဖြစ်သွားမယ်မဖြစ်ဘူးဖြစ်မယ်ဒလေးဖြစ်သွားမယ်โอเคနော်ယက်ဒါဒုတိယကဘသူနိုင်နိုင်မနိုင်နိုင်ဗမာနိုင်ငံကိုသူလုပ်ပြရရှိတာသူဆက်လုပ်မယ်2030မတိုင်ခင်ယထာလန်ကာလန်အပိကုမင်းကြောက်သူသူတည်ဆောက်ပြီးတော့သူစစ်အင်အားစီးပွားရေးအင်အားနိုင်ငံကြီးဒါဒီအားလုံးအိန္ဒိယသမုဒ္ဒရာနဲ့ကိုလိုနီလုပ်လွှမ်းမိုးနိုင်ဖို့အတွက်ဒီမိုကရက်နိုင်နိုင်ရီပပ်ဘလစ်ကန်နိုင်နိုင်တိကျကဒါဆက်လုပ်မယ်နော်အခုရှိနေတဲ့စစ်တပ်ကိုကြားကန်ပေးပြီးတော့ဆိုတော့ဒါတရုတ်နဲ့အမေရိကန်ထိတ်တိုက်တွေ့မယ်နေနေရကနှစ်နေရာတည်းရှိတယ်ကမ္ဘာလေပိုင်းမှာမတွေ့ဘူးတရုတ်ကကမ္ဘာလေပိုင်းကိုဝင်တိုက်လောက်အောင်တရုတ်ကအဲ့လောက်အကုန်ကြမခံဘူးအင်အားမထည့်ဘူးကစိတ်ချတရုတ်ကသူ့နေရာကိုသူအပြတ်ယူမယ်ပြီးရင်သူ့ဘေးပဝန်းကျင်ကိုသူယူဒါဒါဒါကိုလိုနီတွေရဲ့သဘောတရားပဲဆိုတော့ထိုင်ဝမ်ယူတဲ့နေ့အမေရိကန်နဲ့ထိတိုက်တွေ့မယ်ကူမင်းကြောက်ဖြူရထားလန်ပြီးလို့တရုတ်စစ်အင်အားတွေအိန္ဒိယသမုဒ္ဒရာဘက်ကိုဆင်းတဲ့နေ့တွေ့ဗမာနိုင်ငံတော့မြေစာပင်ဖြစ်သွားမယ်ဒီမြေစာပင်ဖြစ်အောင်တွန်းပို့ခဲ့တာအခုလက်ရှိမြန်မာစစ်ကောင်းဆောင်ဖြစ်တယ်ဒါပဲဒါကိုကျွန်တော်ပြောတာအဲ့မှာထိလိုက်တွေ့ဒါဆက်ခုရှိတယ်နောက်တစ်ခုကျွန်တော်ပြောမှာတော်လိုင်းကြီးအတိုင်းဝိုင်းနေဘာလုပ်တယ်တရုတ်ဘာလုပ်လဲမြန်မာစစ်တပ်ဘာလုပ်လဲဖြတ်လေးပြတ်လို့ဟုတ်တယ်မြန်မာစစ်တပ်ကတော့ဒါဟိုးတွေကဖြတ်လေးပြတ်လို့အခုတရုတ်ကဖြတ်ငါးပြတ်တယ်တစ်ဖြတ်တောင်တူလာသေးတယ်ကဘာဆိုင်လို့လဲဒါဆိုကျွန်တော်အရှိရပြောခဲ့တဲ့ဥစ္စာနဲ့မပတ်သက်နေဘူးလားဒီစစ်တပ်ကြီးအသက်ရှင်ဖို့အတွက်မြန်မာတပြည်သူလုံးကိုစားဖို့တောက်ဖို့ဝယ်ဖို့ချမ်းဖို့ကုန်သွယ်ဖို့ရောင်းချဖို့အခွင့်အလမ်းမရှိအောင်တရုတ်ကလုပ်တာဘာဖြစ်လို့ဘူတန်ရွှေတစ်ခက်လုံးတရုတ်ပဲပြီးခဲ့တယ်ဦးသိန်းစိန်တစ်ခက်တရုတ်ပဲပြီးခဲ့တယ်ဒေါ်အောင်ဆန်းစုကြည်တစ်ခက်လုံးเนาะတရုတ်ကိုပြီးခဲ့တယ်အခုမင်းအောင်နိုင်လို့လဲဒါပဲဆိုတရုတ်ကတိသွားပြီလေကျွန်တော်ပြောတယ်အစာရင်ကြီးချုံတိတ်ကြောက်ဖို့ကောင်းတယ်ဖြတ်လိုက်ပြီခင်ဗျားတို့ကမရှိတော့အော်နေကြပြီအစာတောက်တွေမဝင်စီတွေမဝင်ဘာတွေမဝင်ခင်ဗျားတို့ဗျာမင်းအောင်နိုင်ဒီစစ်တပ်ကြီးကပြည်သူလူထုအပေါ်ကိုနော်ဒါကျွန်တော်ပြောချင်တာကသူတိုက်နေတဲ့နေရာကိုသူမနိုင်လို့ဖြတ်လေးပြတ်လောက်တာကโอเคမြန်မာစစ်မဟာဗျူဟာရာလောက်တယ်ဗျာဒါကိုကျွန်တော်โอเคနားလေဒီဘက်ကလည်းဒီဖြတ်လေးပြတ်ကိုရအောင်ဖောက်တိုက်မယ်ဗျာတော်လိုင်းရင်ဖွဲ့တည်းကဘာဆိုင်လို့လဲတရုတ်နဲ့တရုတ်ကပါလိုက်လောက်ပေးတယ်ဆိုတော့ပလင်းတူဘူးဆိုဖြစ်နေပြီဆိုတာတော်လိုင်းရင်အင်အားစုတွေကောင်းကောင်းသိဖို့လိုတယ်ဒါဆိုရင်တရုတ်အကျိုးစီးပွားတွေဖြတ်စည်းဖို့လားဆိုတော့မဟုတ်ဘူးကျွန်တော်ပြောတာခင်ဗျားတို့ဘာလို့လဲဗမာတွေကတန်လိုက်နေတူတယ်တက်လာအမျိုးတူရင်တွန်းကန်ပြီးတော့အမျိုးမတူတာကိုလိုက်ဆွဲတယ်တဲ့တန်လိုက်ရတဲ့ဘောတရားအမျိုးတူတာကိုမရှိလုံးဘူးဗမာကကိုတိုင်းသူပြည်သားအချင်းချင်းကိုတော်လိုင်းအဖွဲ့ချင်းချင်းကျွန်တော်ပြောတယ်ညီနောင်၃ဘွဲ့နေ၁၀ဘွဲ့ဖြစ်အောင်လို့အခုညာဒီသားကိုအဲ BPL ကဆင်းမယ်ဗျာဟာအဲ့ဒါကိုအန်ယူဂျီလက်အောက်မှာနေရမယ်လို့ခူတာနေရအန်ယူဂျီအကြောင်းလဲခင်ဗျားတို့သိချင်ချင်းချင်းမြင့်မြင့်သိချင်ရင်ကျွန်တော်ပြောတာမယုံနဲ့ခင်ဗျားတို့စာလေးပါလေးဖတ်ခင်ဗျားတို့ပြောလိုက်မယ် newsnow.com ကိုရိုက်လိုက်NEWS news စပိတ်လေးချာ NOW now.com ဆိုရိုက်ခဲ့လိုက်အဲ့ပေါ်လာတဲ့ website မှာ search bar မှာမြန်မာဆိုတော့ရိုက်ခဲ့လိုက် enter ခောက်လိုက်မိနစ်လိုက်မြန်မာနိုင်ငံရဲ့သတင်းအဲ့ဒီမှာရှိတယ်မိနစ်လိုက်ကိုရှိတယ်ဒါကျွန်တော်အမှန်တိုင်းပြောတာ newsnow.com ဟုတ်ပြီနော်ထပ်ပြောဦးမယ် newsnow.com နိုင်ငံတကာသတင်းပညာရှင်တွေဟာ NUG ကိုဘလောက်ထိတောင်တုံ့တက်ထားလဲသိလားဟမ်ရှင်းရှင်းပြောရင်အီနာလိုက်ရှူနေတဲ့ခွေးတွေလို့တော့မကြီးတာတမယ်ပဲကြံတော့တန်တမန်အီနာလိုက်ရှူနေတာတဲ့ဟုတ်ပြီနော်ဘုံမေးအောင်လိုင်းတို့ဝင်ကြီးတွေကိုအာဆီယံကကျင်းပတဲ့အစည်းအဝေးတွေမှာအကုန်ပတ်တက်နေပြီအာဆီယံအစည်းအဝေးကိုပြောတာမဟုတ်နော်ဝင်ကြီးများအစည်းအဝေးကာကွယ်ဦးစီးချုပ်များအစည်းအဝေးဟာရာဇဝတ်မှုပူးပေါင်းဆောင်ရွက်လူကုန်ကူးမှုတရုတ်ကိုယ်တိုင်လူကုန်ကူးနေတာ
ไอ้ลูกกูมูใจเพียร์ยี่ฮะไปดูก่อนไอ้นิวจีอาลูกที่ยาวมากมั้งเนาะแล้วเว็บพันเนาะนิวส์นาวมาอันนี้อังกฤษลุยทาร์เลยฮอบล่ะไอ้เราเล่นไม่ลงเนี่ยพะเนาะคู่ส่วนภาษาเปียมาพัลลุยาเขมรุเนาะแล้วอังกฤษลุมาจัดเลยยาเลยไอ้เรากูกูเลยเขมรุภาษาเปียเนี่ยเท่เลยกูเก็ตทรานสเลชันเลยยาเลยเอไอเนี่ยเลยยาเลยฮอบีเนาะสุดอအာရှမှာအခုအစည်းအဝေးပေါင်းမင်းအောင်လှိုင်အာနာယူပြီးတဲ့ကကိုကမ္ဘောဒီးယားမှာတော့သူတို့အစိုးရအစည်းအဝေးထိုင်းအစည်းအဝေးအင်ဒိုနီးရှားတော့မခေါ်ဘူးတဲ့ဒါကျွန်တော်မှတ်မယ်စင်ကာပူလာအိုနော်အဲ့လိုမျိုးတွေပေါ့ဗီယက်နမ်ဖိလစ်ပင်အဲ့လိုအစည်းအဝေးပေါင်း 3,800 လုံးကိုဝန်ကြီးများဌာနဆိုင်ရာ project ပေါင်းစုံစီမံကိန်းပေါင်းစုံမဲကောင်မြေဝမ်းမဲကောင်ဘာညာအကုန်လုံး 3,800 ကျော်ကိုလက်ရှိအခုကတိုင်းပြည်လုံးကိုတတ်ဖြတ်နေပါတယ်ဆိုတဲ့စကစဝန်ကြီးတွေကိုပဲခေါ်ပြီးဆွေးနွေးနေတယ်တဲ့ဒါနိုင်ငံတကာသတင်းသမားတွေကြီးတာတကယ်လဲဟုတ်တယ်ဒါကျွန်တော်အမှန်ပဲခင်ဗျားတို့ NUG ရဲ့အရေးချင်းလေးကိုသိအောင်ကြံ့တာကျွန်တော်ဘသူဘာညာကျွန်တော်တွေ့ခဲ့ပါတယ်ကုလသမဂ္ဂမှာကျွန်တော်စဉ်းစားတယ် NUG ဆိုတဲ့ဝိဇုံကိုခွာလိုက်ရင်အဲ့ဒီအောက်မှာဝိဇုံတည်ုံရှိနေတယ်အဲ့ဒီဝိဇုံကအရှိအလေပိုင်းကဝိဇုံကဒါခင်ဗျားတို့ကျွန်တော်ပွင့်လင်းပြောတာနော်ခင်ဗျားတို့ဒါသိဖို့ပြောတာ NUG တိတ်ကြီးတယ်သူတို့အကျိုးစီးပွားအတွက်သူတို့ဒီမှာမျိုးဖို့ဆို့ဖို့เนาะအဲကောင်ကြီးပြန်လဲမလာဘူးစိတ်ချအထုတ်ပိုက်ပြီးခင်ဗျားတို့စီမလာဘူးဒါကြောင့်အဲ့ဒီမှာရှိနေတဲ့တပ်ဖွဲ့တွေစီးလောက်ရမယ်ညှိညွတ်ရမယ်အမျိုးသားညွန်ပေါင်းတော်လှန်ရေးတပ်ဖွဲ့ကြီးဖြစ်ရမယ်နောက်ဆုံးစင်ခင်ဗျားတို့တကယ်တိုက်မယ်ဆိုရင်ဟိုဘက်ကတရုတ်နဲ့ခင်ဗျားတို့တိုက်ခင်ဗျားတို့ကကွဲနေဦးမှာတန်လိုက်လို့လုပ်ဦးမှာဟမ်မျိုးတူလာတွေတွန်းကန်နေဟမ်မျိုးမတူလာတွေလိုက်ဆွဲစားနေဆိုတော့ကျွန်တော်ပေးခြင်းနဲ့ message ရိုးရိုးရှင်းရှင်းလေးပဲစီးလုံးညီညာအောင်ကြောင်းဖြာเนาะမူလာတန်းကလေးကိုယ်တိုင်တည်တယ်ဗျာဒါပဲဆိုတော့တော်လိုင်းကြီးတက်ဖွဲ့ကြီးအခုအညာဒီသားကိုဘသူဆဲမယ်ဟိုလူဆဲမယ်ဟာအန်ယူဂျီအောက်မှာမနေဘာဖြစ်မယ်နော်ခင်ဗျားတို့အဲ့ဒါဘေးဖယ်လိုက်ဘေးဖယ်လိုက်เนาะနောက်တစ်ခါတပြိုင်တည်းအလုပ်လုပ်ရမယ်ခင်ဗျားတို့ဖျားလောင်းငုံမင်းကွန်အောက်ကနေယုံပြီးတော့ငုံနေအားလုံးကွန်ကြီးကိုလန်ထွက်သွားအောင်ကောင်းငင်မဟုတ်တပြိုင်တည်းအကုန်လုံးပြန်တက်ပြီးတော့ကွန်ကိုလေထဲမှာထားပြီးတော့ငုံမဲ့လေးတွေတကောင်ချင်းဝေးခင်းမှာပြန်တန်းသွားတာ right ရိုးရိုးရှင်းရှင်းလေးပဲတပြိုင်တည်းလောက်ရမယ်ဒါပဲဟိုကောင်တိုက်ဒီကောင်အိတ်နေမရဘူး okay ပြီးတော့ခင်ဗျားတို့သွားမယ်နိုင်ငံကြီးကိုအသေးချာရှိဖို့လိုတယ်ဒါကျွန်တော်အမှန်ပြောတာ and who ji ယူလာမယ်ကိုဟာလေခင်ဗျားတို့တွေ့လိမ့်မယ်အဲ့တော့ကြာရင်ဟာသူ့ကိုပြုတ်ပြင်ခိုင်းနေတာတော့မပြုတ်ပြင်ဘူးငွေထားတဲ့လူတွေကိုတွားကြည့်လိုက်เนาะလမ်းဘေးကဂလေးကချီတွေဒါပညာရှင်တယောက်မှမပါဘူးခင်ဗျာဗမာနိုင်ငံကြီးကိုထက်ထဲဝင်းဝင်းဖြတ်တန်းလာတဲ့ကောင်တကောင်မှမပါဘူးခင်ဗျာပြောရင်ရှုပ်ကုန်မှာဆိုလို့မပြောတာเนาะလူချင်းတွေ့ရင်စတွေးထွေးကျင်တာအဲ့လောက်ကြောင့်အန်နေဒီရဲ့အာနာပါဝါကိုခိုးယူသွားတယ်တကိုးတွေလက်ရှိတရုတ်စဉ်းစားနေတာအဲ့ဒါအမေရိကန်စဉ်းစားနေတာအဲ့ဒါအန်နေဒီအစိုးရပြတ်သွားပြီလားအန်အေဒီရဲ့ပါဝါဗမာလေဒါကိုစဉ်းစားနေတာခင်ဗျားတို့ NUG ကိုစဉ်းစားနေထင်နေတာโอเคကျွန်တော်ဒေါ်အောင်ဆန်းစုကြည်ရောအယံတနာတယ်အယံတနာတယ်ခွေးတွေအများကြီးမွေးလိုက်ပြီးတော့အဲ့ဒီခွေးတွေကကိုယ်လုံးကျုံအောင်မလုပ်ပေးနိုင်ဘဲနဲ့သူတို့ဝန်စားအတွက်သူတို့ကကိုယ်အသားတွေကိုပြန်ကိုက်စားသွားတာကျွန်တော်ဒေါ်အောင်ဆန်းစုကြည်ဒီတိုင်းပြောချင်တာဆိုတော့ဒါကြောင့်ခင်ဗျားတို့ရိုးရိုးရှင်းရှင်းလေးပဲစဉ်းစားလိုက်အိုက်ကွန်ကြီးအောက်မှာရှောက်ငုံအုပ်ကြီးကတပြိုင်တည်းဝေဟင်ကိုပြန်တက်ဖို့လုပ်ပိုက်ကုံကိုလေထဲမှာထွင်ပြစ်ပြီးတကောင်ချင်းပြန်ထွက်သွားလို့ရပါတယ်လို့ကျွန်တော်ပြောရင်းနဲ့နေုံချုပ်မယ်ဗျာအားလုံးကိုကျေးဇူးတင်တယ်မင်္ဂလာပါအောင်မြင်ကြပါစေတရုတ်အကြံစီပြက်ပြေပါစေတရုတ်နဲ့ပေါင်းပြီးတိုင်းပြည်ကိုဆက်လက်နှိပ်စက်တက်ဖြတ်မဲ့သူများလည်းကြဆုံကန်းကိုရောက်ပါစေညံ့ညံကိုရောက်ပါစေတာလီစွာပါမင်္ဂလာပါအားလုံးကိုကာရဝပါကျေးဇူးတင်ပါတယ်ကိုချေလေးပါခင်ဗျာ